Jam. Jam ne mi chou de. Oh. Ebe lo jam le. Ba bi phaya chang thi ba bi, chano pyo de dai me. Oh, ni ni le be. Ni ni le be ma. Chano so so khan man ne dai, chano lo pyo ke de niya ho che ba de, ti cha ba be. Ala la la la. No ha ko mi ba, ko pyat twai. Tot ni de no. Ha, bo yi ni mi si tot tot tit shi da be. Di law kat ni da no. A ne mya lai da no. Ho ma chi ung bong che da taim mu yu lan ta lan le be cha da le.ဒါအခုဒီတာလေးမှတ်တမ်းတစ်ခုရလိုက်တာပါပဲ။ဖျားเจ้าကိုဦးတည်ပြီးတော့ပြစ်ခတ်သွားတဲ့ live ပေါ့နော်။ကျွန်တော်ရှိနေပါတယ်။ကျွန်တော်ကိုစားလုပ်ပြောနေတာပုံစံခေါ်ရပါမယ်။ Okay မျက်နှာပါပြပြီးနော်မျက်နှာပါပြလိုက်ပြီ။ဒီညနေမတ်တက်ကြည့်နေတာကျွန်တော်တက်တည်ဖြစ်သွားပြီ။ဖျားเจ้าကိုဒီနေ့ဘုံကျဲသွားတယ်။ဖျားเจ้าဟိုဘက်ထိသွားတယ်နော်ရှမ်းပြူသွားတယ်။နောက်ဘက်ပြူသွားနော်ဟိုနောက်ဘက်မှာ။ကြေပြန်ပတ်လာပြန်ပြီ။ကုကုเกียดีแล้วเนาะเต็มในแล้วตะกาหลูไปเปาะหมดเนาะครับเดี๋ยวติดละดิโอเคติดละมั้ยดิครับเกียบาปี้จักบ่าတော့ดีโลเนี่ยมาเนาะอัตเตคันพี่แล้วเปาะเนี่ยอะนะลีนบ่เสร็จมอเตอร์เนี่ยปิดตัวအားလုံးမင်္ဂလာပါကျွန်တော်ရဲ့ channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့တကယ်ပဲပေါ့နော်လုံးဝတဲသိရင်ပို့ဗီဒီယိုဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ပိုကြီးနေမျိုးစင်ကဒီ6 second တခုမှာပေါ့နော်သူတို့စီဝင်ပြောနေတဲ့အချိန်မှာတိတ်မကြာခင်မှာဘေးနားမှာလာပြီးလေးနဲ့ဘုံကျဲသွားတယ်ပေါ့နော်အဲ့ဘုံကျဲသွားတာတိတ်မဝေးပေါ့နော်သူနဲ့တော်လေးကိုကတ်တယ်လို့ပြောပါပေါ့နော်လမ်းမြင်နေရတယ်အဲ့ဒီအနေထားပေါ့နော်တော်တော်လေးကိုအသေးရစရာကောင်းပါတယ်နော်ပြီးတော့အဲ့ဒါကိုသူကထပ်ပြီးတော့ပေါ့နော်ဒီမနာမနဲ့ထပ်ပြီးပြောနေသေးတာပေါ့နော်စီယုံကြီးစကားတွေအဲ့တော့ဘယ်လိုမျိုးတဲထည့်ရင်ဘူကောင်းလဲဆိုတော့ချက်တော့ကြည့်လာအောင်နော်ဆက်နေတော့ဒီကျွန်တော်ကြီးညာထားတဲ့ channel နံပါတ်ကစောင့်နေတယ်ညောင်းနေဒီက200ကျော်ပါလေမပြတ်လမ်းနေတာအခုညာဒီတိုင်းမဲ့ဆက်ပြီးတော့နောက်ဆုံးချီဖို့စိတ်တော့ကရောက်ဒီပေါ်ကြီးစက်ပါတာကြာခင်ကျွန်တော်တို့ရေးရရှိတော့တယ်တော်ရှင်ရင်းရနေပြီတော့ဒီမှာကျေကျေရှိရှိနဲ့အားလုံးဒီလိုပဲဖြစ်နေကြဘောလည်းစားတော့ရတယ်ဒီစစ်သားတွေအဲ့ဒါအသက်ရှင်နေတယ်ဘောကျေရှင်တန်ခွင့်ရပြီးမှအနာဂတ်တွေကဆက်လက်ဖြစ်ပြီးပြင်ရမှာတော့ကျွန်တော်တို့ကတို့တို့အသက်ရှင်နေတာဆီကျွန်တော်တို့တိဆောက်သွားမယ်လွတ်လပ်တော်နိုင်ငံတော်မှာတို့တို့လည်းနိုင်ငံသားတွေအဲ့ဒီရပါဘူး။ Green PP ပြီးနေတဲ့ Green PP ကိုဒီ PP ရဲ့ဆီလာတွေကအားလုံးဒီမျိုးပါတာမပွဲချာဒီလာနေနိုင်ရဲ့ဒီကြီးပါ။ကျွန်တော်လည်းမကြခင်ဒါလေနိုင်ရဲ့နိုင်ငံသားတွေဖြစ်ရောက်ခွင့်ရမှာပါ။အဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့အကြောင်းတော်ကိုဒီကဒီကမှာကျွန်တော်တို့ဒီကိုရောက်ဝရဲ့ပြည်စိတ်တန်းဆက်လာပြီ။ကဲထုတ်ဖို့ကတော့ကိုယ်ပြေးလို့ရမယ်ချိန်ပါတက်ပြတ်တာဆုတ်ခဲ့လိုက်ပါဘယ်လိုကြည့်ကြည့်ပြီးသွားလိုက်ပါနော်ကျွန်တော်နာမည်ရေရွှေလို့ပြောရဲကြားဘူးတယ်ကြားဘူးမှာပါဘူးရလေးထက်ပြီးတော့မတော့ဘူးဒီကနာနဲ့ကျွန်တော်တို့ဘောမှာကေကူအသက်ရှင်တဲ့ခွင့်ရစီလို့ပဲဖြစ်တာနဲ့ဒါပြီးဒီမှာစောင့်ဆိုင်နေတာကျွန်တော်တို့လိုက်ပါမယ်ဆိုရင်ပြောပြောရှိရှိလိုက်ပါဝင်ရလို့ပြောတယ်လို့လည်းစီစဉ်ထားပြီးငါစောင့်ပြန်ကတော့ဘောလည်းနဲ့မစားမတော့ရတဲ့ဘောလည်းလေးချင်းဘောလည်းစားတော့အဖြစ်ရှိနေရတယ်ကျုပ်ရှင်ကဘောရောက်ပြီနော်စစ်စကနာမှာပြောတာနော်ဒီမြန်ခေါ်လိုက်တယ်ဆိုတော့လေရပြရတယ်ဒါပေမဲ့ကျွန်တော်တောင်းတာတော့ကျွန်တော်ရောက်နေပြီဒီလာကျဲပါလို့ပြောတဲ့ခါမှာအိုးဒီကဲစကန်တစ်ခုလေကျွန်တော်တို့မကျဲပဲနဲ့အစ်စခန်းကိုလည်းဒီကံရှင်းလင်းသွားတဲ့ကျေကျေမဖြစ်ပါချင်ဘူးလို့ပြောပါတယ်။ဥပမာပြောပြရရင်ကျွန်တော်ပြီးခဲ့တဲ့ရပိုင်းနေငယ်ကကျွန်တော်တို့ပတ်စင်50နဲ့ဒီကဲကျော်ကဘူဘူးခိုင်တန်မိုးပတ်စင်55ကလေတရဲ့ပိုင်လော့ကျွန်တော်တို့ချုပ်နှောင်ထားတဲ့ခန်းစစ်ကြတာရှိတယ်။ပြစ်ချလိုက်တယ်ဒီမှာဒီမှာပြစ်ချလိုက်တယ်ဒီလေးနဲ့ခုန်ဆင်းလာတယ်ကျွန်တော်တို့ခန်းပြီးတယ်အဲ့တော့ပြောချင်တာကခိုင်တန်မိုးကိုကျွန်တော်သွားတွေ့တယ်
မတွေ့ပြီးတော့သူ့ကိုမြင်ကြည့်တော့သူနောင်တတွေကြီးရတယ်သူတို့ဒီဘုံကျဲတာမှာပြည်ပြည်မိမိတက်တွေမခွဲခြားဘူးပြစ်စွေနေတာပြရတယ်တော့ခုဒီပြစ်ကူလာတဲ့ဆိုတဲ့ချိန်မှာကျွန်တော်ပြားကုန်းပေါ်ပြေချာနေမဖြစ်ပါစေနဲ့ဆက်ပြောချင်တာကပန်တမိုးအချက်ဖန်းစီခံရပြီးတော့ကျွန်တော်တို့တက်မလို့ခေါင်းဆောင်ကြီးတွေကဘယ်လောက်ထိစိတ်သက်ပိုင်းဆိုင်ရာစစ်တမ်းနိုင်ကြလဲဆိုရင်ပန်တမိုးရဲ့မိမကိုလာစားတလာစားပြီးပြီးတော့တက်ကပေါင်းလက်ပြီးမြေတရေဘုံမှုစီနီယာဘုံမှုမကြခင် left hand corner တင်တော့မယ်ဘုံမှုတယောက်ကမိမတော့စီတယောက်လာစားတလာစားပြီးပေါင်းထုတ်လိုက်အခုဆိုရင်သူဟာပြရမဲ့ကြရမဲ့ဘွားနဲ့တယောက်ကြာလေတရေဖြစ်ပြီးဘုံလိုက်ချင်းခဲ့တဲ့အတွက်ကြောင့်ဒီလူတရားလုံးရဲ့မုံဒီချင်းကိုလည်းဒီမှာရရှိတယ်ဟုတ်တယောက်ကြာဖန်တန်သွားတဲ့အတွက်ကြောင့်ဓာကြီးမုံဒီတဲ့ဆရာနာရှင်ကြီးရဲ့အမုန်းကြောင့်ကိုယ်လည်းပဲလို့ရပြေးပုံးရှောင်ရရန်နေရန်ကြားထဲမှာမြို့သူမျိုးဘွားကလေးတွေဘွားနဲ့လောက်ဒုက္ခရောက်နေတယ်လေစဉ်းစားကြည့်ဒါအာနာရှင်စနစ်ဆိုးရဲ့ရလတ်ပဲအဲ့တော့ဒီအာနာရှင်စနစ်ဆိုးကြီးလုံးဝအပြီးပြတ်သွားဖို့ကကျွန်တော်တို့တွေခုချိန်ပြီးလာတဲ့နှစ်နာရီကျော်ထဲမှာအမှန်ဆုံးဉာဏ်ဆုံးသုံးသပ်ဆုံးဖြတ်ဖို့လိုတယ်နှစ်နာရီဆိုတော့တို့လင်းရင်လာမှာဆိုတော့တို့နှစ်နာရီအတွင်းမှာတို့အပြည့်ပြတ်လောက်ရတာပေါ့နော်ဒါပေမဲ့လည်းလင်းရင်ကလာပြီးဘုံကျဲသွားတယ်နော်ယွာဘူးဘုံမူကြီးညာနေခင်းနေရဲ့ပေါ်လေကျွန်တော်သူပြောတဲ့ဘားတွေအလုံးသားနဲ့နားထောင်ပါပြင်မန်းစင်ရဲဒေါသတွေထွက်နေရတယ်ချိန်မြွေညုံရနိုင်ပွဲရှိတယ်ပြည်ပြီးအတွက်ကိုစိုးထိတ်နေရတယ်ဒီမှာငါတို့ရဲ့စိတ်နှလုံးကိုငြိမ်းချမ်းဆုံးဖြစ်အောင်နာဒီဆောက်ပြီးတော့ကျွန်တော်အခုပြောတဲ့စကားအတန်လေးကိုနားထောင်စဉ်းစားပါဒီတယောက်ရဲ့ညံ့လို့ဆုံးညှော်လင့်ချက်ဟာငန်းချမ်းမာမာနဲ့ဒီဘဝကိုသက်ရှင်ရွှေရွှေခွင့်ရဖို့ဟုတ်တယ်ရာလို့စပြီးရရှိရဟာအာနာရှင်စနစ်ရဲ့လက်ပါစီဖြစ်မတရားတဲ့အမိန့်တွေကိုလုပ်ချင်မဲနဲ့လုပ်နေရတယ်။ကျွန်တော်အထက်မှာချင်းချင်းကြားထဲမှာဘလောက်စီပစီတော့ကရောက်ရတယ်ဆိုတာကျွန်တော်ကကောင်းကောင်းသိတယ်။ကျွန်တော်တို့စစ်တက္ကသိုလ်မှာသင်ပေးလိုက်တဲ့စစ်ပညာတွေလည်းရှိတယ်။ရာခိုင်အချက်ကြီးတင်တဲ့နေမှာသင်ပေးနေတဲ့စစ်ပညာတွေလည်းများလို့ပြီးကြတယ်။စစ်သားတွေဖြစ်တဲ့အတွက်ကြောင့်စစ်တိုက်ရပါတော့ဓမ္မတာပါပဲ။စစ်တိုက်တဲ့အခါမှာစစ်အောင်ရသောအကြောင်းကြီးများဆိုတာများတို့ကောင်းကောင်းသင်ကြားမှတ်သားဖို့နောက်ထဲမှာသွင်းမြဲနေပါလိမ့်မယ်။စေအောင်ရတော့အကြောင်းကြီးများတဲ့မှာအဓိကအချက်တစ်ခုပါလေ။ဒါကဘာလဲဆိုရင်ဤသူလူလူဤထောက်ခံမှုကိုရရှိခြင်းစေအောင်မှုအတွက်ဤသူလူလူရဲ့ထောက်ခံမှုရမှအောင်မြင်မှာဖြစ်တယ်။ဒါပေမဲ့အခုခင်ဗျားတို့တုံ့ပြန်ဉာဏ်ပြုတိုက်ခိုက်နေတာဟာဤသူတရားလုံးကိုဖြစ်တယ်။ဘယ်အိန္ဒိယနိုင်ငံထဲမှာကျွန်တော်တို့စစ်ဖြစ်နေတာမဟုတ်ဘူး Yes ဟုတ်တယ်အဲ့ဒါတော့ဒီနိုင်ငံသားသားမှာလာပြီးကြွကြော်တိုက်ခိုက်လို့မိမိကိုကာကွယ်နေကြတာမဟုတ်ဘူးကျွန်တော်တို့လူတွေကာကွယ်ဖို့အတင်းအကျပ်ခိုင်းခံနေရတာကမင်းအွန်လိုင်းနဲ့စစ်ဗိုလ်ချုပ်တစုရဲ့မတရားသဖြင့်နိုင်ငံတော်အာဏာသိမ်းပိုက်ပြီးသူတို့ကိုကြိုးစီးပွားသူတို့သားသမီးတွေရဲ့ကုမ္ပဏီတွေကိုကြိုးစီးပွားမတရားသဖြင့်ကြီးပွားချမ်းသာဖို့အရေးတစ်ခုပဲဖြစ်တယ်ညာစဉ်းစားကြည့်ပါကျွန်တော်တို့ဆိုနေတဲ့သစ္စာလေးစဉ်ဆိုနေတဲ့လမ်းတိုင်းရှိမှာလေးပြူပြီးတဲ့ခါတိုင်းဆိုနေတဲ့သစ္စာမှာခင်ဗျားတို့ဟာနိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့သစ္စာကိုစောင့်တည်ယူနေပါမယ်ကျွန်တော်ခုပြောနေတာဟာနိုင်ငံတော်ကြီးပြိုကွဲပျက်စီးတော့မယ့်အနေနဲ့ထီရောက်အောင်မင်းအွန်လိုင်းဟာမိုင်းမဲစွာနဲ့လှုပ်ဆောင်နေတယ်နိုင်ငံသားတွေအကြီးဒုက္ခရောက်အောင်သုံးနှစ်တာကာလတော်တွင်းကြောင်းနေလည်းမခွင့်နိုင်စီးပွားရေးလုပ်ငန်းတွေလည်းရပ်ဆိုင်နိုင်ငံကရင်းနှီးမြှုပ်နှံမှုတွေလည်းထွက်ခွာလုံးဝကြက်တဲဆင်းရဲတဲ့ကပ်ဘေးကြီးလက်နက်ဘေးကြီးသုံးနှစ်တာတော့တွေမှာဖြစ်ပေါ်ခဲ့တယ်။2021အ
အနာမသိခင်နောက်ဆုံးရက်ထိခင်ဗျားတို့ဒီရဲ့ပျော်ရွှင်ခဲ့ဘူးတဲ့ဆိုတော့ရက်စွဲတွေကိုပြန်စဉ်းစားကြည့်ပါလူလူကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့လက်ထက်မှာခင်ဗျားတို့ဘယ်လောက်ပျော်ဖို့ကောင်းခဲ့တယ်လဲဘယ်လောက်စိတ်ချမ်းသာဖို့ကောင်းခဲ့တယ်လဲလင်းလဲကြည့်နေရတော့မှလင်းခေါ်ရဆိုပျော်ရွှင်ခဲ့တဲ့ရက်စွဲတွေပြန်မလို့ခြင်းဘူးလားအဲ့ဒီပျော်ရှင်ခွင့်ရဲ့ရစဲတွေပျော်ရှင်စရာကောင်းတဲ့မနေ့ပြန်တွေမကြခင်မှာကျွန်တော်တို့ရရှိတော့မှာဖြစ်တယ်ကျွန်တော်တို့ရရှိတဲ့အခါမှာခင်ဗျားတို့တွေဟာပုတ်သွေးဆွေးမြင့်နေတဲ့အယိုးတွေအကျွမ်းကြံတွေအဖြစ်နဲ့ကျွန်တော်တို့မမြင်ကြဘူးမမြင်မရစေနဲ့ကျွန်တော်တို့နဲ့အတူတူပျော်ပျော်ရှင်ရှင်ကြည်ကြည်နူးနူးလွတ်လပ်တဲ့ပြည်တော်စုကြီးမှာမိသားစုတွေဆုံဆုံလင်လင်နဲ့ပျော်ခွင့်ရတဲ့အနာဂတ်တစ်ခုရစီကျင်တယ်။ဒါကြောင့်ကျွန်တော်လာပြီးတော့ဥပဒေနဲ့အညီလာပြီးပြောပြစီယုံတာဖြစ်တယ်။ကျွန်တော်တို့အိတ်ခေါ်နေတဲ့ဘက်ဟာအမှန်ဆိုတဲ့မှန်ကန်မြင့်မြတ်ခြင်းတရားဆိုတဲ့တရားမျှတခြင်းနှစ်ခုစလုံးပါတယ်။အာနာရှင်တွေလိုနိုင်တဲ့စီးနှင်းအနိုင်ကျင့်ရဲဘော်တွေရဲ့လာစားတွေဂုံသိဆုပ်ပြီးနေတည်သွားရင်နိုင်ငံရဲ့မောင်းချအသေးမချင်းအသေးခံခိုက်ပိုင်းတက်ပြီးတော့အာမင်းတို့ကိုဒေါ်လာရင်းဘက်ကိုပူပေါင်းသွားရင်မင်းတို့ကိုတပ်ပြစ်လိမ့်မယ်ဆိုတော့မှားရင်းနဲ့ရင်းချက်လက်တွေကိုပေးခင်ဗျားတို့တွေကိုတည်တဲ့အထိခိုင်းစားဖို့သူတို့ကြိုးစားနေတာကိုကျွန်တော်တို့ကသိလို့ခင်ဗျားတို့ကိုမှားရင်းနဲ့ဘက်မှာနေမဲ့အစားမှန်ကန်တဲ့ပြည်သူဘက်ကိုလာနိုင်ဖို့လမ်းကြောင်းဖွင့်ပြီးလာကြိုနေကြတာဖြစ်တယ်အခုကျွန်တော်စကားပြောနေတာခင်ဗျားတို့နဲ့တစ်တိုင်နှစ်တိုင်တော့မကွာတဲ့နေရာကကျွန်တော်ပြောနေတာဖြစ်တယ်။ကဲတက်တိုင်းတက်တိုင်းမင်းမဟုတ်နော်။ခင်ဗျားတို့ရဲ့ရာဘုံထက်ကဆွဲလဲလေးတွေနေတဲ့အခါညီမဲ့အတန်လဲကျွန်တော်ကြားရလိမ့်မယ်။ခင်ဗျားတို့အိုးအောင်းနေတဲ့ကျင်းတွေကနေယူတီလောင်းရှာအနတ်နေယောဂါတွေကြောင့်တိကတ်တဲ့ရရဲ့ညီရည်ပုံစံနန်းတွေအနတ်နေပောက်ရီဘဝတော့လို့ငိုကြွေးနေတဲ့ဘဝတွေကျွန်တော်မြင်နေကြားနေရတယ်။ဘာလို့ဘာကြောင့်ဒီလောက်အတိဒုက္ခရောက်တဲ့စိတ်ကြီးစရာအရန်ကောင်းတဲ့အခြေအနေကြီးကိုဆက်ပြီးတော့အားကြောင့်ရင်ဆိုင်ပါလေ။ခုကျွန်တော်တို့ဘက်ကဥပဒေနဲ့အညီခင်ဗျားတို့တွေပူပေါင်းလာရင်ကြိုးစုံမယ်အသက်ရှင်သန်ခွင့်ပေးမယ်။ခင်ဗျားတို့ဆက်ပြီးတော့တာဝန်ထမ်းဆောင်ခြင်းနဲ့ဆိုရင်ခင်ဗျားတို့ရဲ့လက်ရှိရာထူးအဆင့်တန်းတိုင်းကျွန်တော်တို့ရဲ့ပြည်တော်စုတက်မတော်တည်ကြီးမှာဆက်ပြီးတော့ထမ်းဆောင်ခွင့်ရဖို့အာဝန်ယူပေးဦးမယ်။ဘလောက်ပြောဖို့ကောင်းလဲစဉ်းစားကြည့်စမ်းအခုလိုပြည်သူတကာမုံနဲ့အချမ်းဖက်စစ်တဲ့အောက်မှာလက်ပါးစီဖြစ်ညှိုးငယ်စွာစိတ်ကြစ်စွာမပျော်ပိုက်စွာနေရတာထက်ပြည်သူအားလုံးကဝမ်းမတသာလက်ကမ်းကြိုဆိုကြတယ်စစ်သားကောင်းဖြစ်လဲရင်ကော့ခေါင်းမော့ပြီးတော့အရာရာကိုရဲရင်စွာနဲ့ရင်ဆိုင်ဝင်းနဲ့ပြည်သူတပ်မတော်သားဆိုတဲ့ဂုံပုတ်ကိုလည်းပြန်လျားရှိမယ်အခုကျွန်တော်ပြောနေတဲ့စစ်တဲ့ကတော်စင်းတယောက်နိုင်သားတော်လိုင်းလက်ပွဲတွေကြားထဲမှာအပြန်လည်ယုံကြည်လေးစားချစ်ခင်မှုနဲ့စစ်သားကောင်းတို့ရဲ့ဂုဏ်ရည်ပြည့်ဝသူတိုင်းကိုပြည်သူတရားလုံးကကြိုဆိုဖို့လေးစားစားနဲ့ဂုဏ်ပြုဖို့အစဉ်သက်ရှိနေတယ်ဆိုတာကိုလည်းကျွန်တော်ကိုယ်တွင်းနဲ့ရှင်ပြီးတော့ခင်ဗျားတို့ကိုလာပြောပြတာဖြစ်တယ်ရဲဘော်တို့ဘုံကြီးညံလင်းထက်ရရှိစစ်တီတွေအားလုံးစဉ်းစားပါကျေးဇူးသာခင်ဗျားတို့ယုံယုံကြည်ကြည်နဲ့စကားပြောကြည့်နေဆိုလဲကျွန်တော်ဆက်သွယ်ရေးဆက် channel မှာပြန်ထားပါတယ်1519 15190 15190 15190 channel မှာကျွန်တော်ရှိနေတယ်ခြေမျိုးဆက်တယ်ပါကျွန်တော်7နာရီထိနောက်7နာရီကျော်ပဲကျန်တော့တယ်7နာရီပြီးတာเนาะချင်းအားကြောင့်လူပွားကြီးကိုနောက်ထပ်7နာရီပဲနေမယ်လို့ဆုံးဖြတ်ပါလေနောက်ထပ်10နာရီ15နာရီ20ကိုသားတွေကိုမြေးတွေကိုမိသားစုတွေနဲ့တူပျော်ပျော်ရှင်ရှင်နေဖို့ပဲစဉ်းစားရမှာပေါ့။မယူရဲ့မင်းအောင်လိုင်ရဲ့အမိန့်တိုင်းဆက်သွားရင်တော့ခင်ဗျားတို့တွေဟာနောက်နိုင်အနေငယ်တော့တဲ့မှာလူလောကထွက်ခွာသွားခင်ဗျားတို့ထွက်ခွာသွားတာတဲ့ခင်ဗျားတို့ရဲ့မွေးထားခဲ့တဲ့တားသမီးတွေတို့ပြေပြေဟာလူစိုးလူရင်းကဒီကဘာလုံးကဒီမျိုးတို့တက်ဖြတ်မှုစစ်ရဆွဲကောင်လို့တတ်မှတ်ထားတဲ့မင်းအောင်လိုင်ပြည်သူတိုင်းသားတရက်လုံးကိုရဲဆက်ဆက်တက်ဖြတ်နေတဲ့မင်းအောင်လိုင်သူကိုကြိုးစည်းပွားတစ်ခုတည်းတော့ကလွဲလို့သူ့တပ်သားတွေရဲ့အသက်ခံတာတွေကိုဘာမှမနှမျောစည်ရဲတဲ့လူသားသမားမင်းအောင်လိုင်အတွက်အသက်ပေးသွားခဲ့တဲ့လူပိုင်ကြီးပါလားဟာတဆို
မိုးဆိုးမပါလားသူတို့စိတ်မကျော်ပိုက်စွာနဲ့မြမာပြည်ကြီးတဲ့ဘယ်လိုဆက်နေရပါလဲသောသောလည်းပြောပြီးပြီဘုံမူခိုင်တန်မိုးရဲ့မိမလက်တွေ့လက်တလောပူပူနွေ့နွေ့ဖြစ်စဉ်အမှန်ယောက်ျားဖန်းခံလာပြီဆိုရတဲ့မိမကိုလာစားတလားစားပဲပေးပြီးတက်ကမောင်းထုတ်လိုက်တယ်ဘလောက်အိုးမဲ့အိမ်မဲ့ဘဝနဲ့အတိဒုက္ခရောက်နေတယ်လေဒါခင်ဗျားတို့ကာကွယ်နေတဲ့စစ်ကောင်းဆောင်စစ်အာဏာရှင်တွေရဲ့အမှန်နော်အကန့်ဆုံးတုံ့ပြန်မှုပဲအဲ့တော့ခင်ဗျားတို့အခုအသက်ပေးပြီးတော့ကာကွယ်သားပြီးထားခင်ဗျားတို့မိသားစုတွေသားသမီးတွေအနာကက်ဘယ်သူကြည့်ပါလဲဘုရားကာကွယ်ပါလေအားကြောင့်အသက်ရှင်သန်ခွင့်ရဖို့ကျွန်တော်တို့နဲ့ပူပေါင်းပါကျွန်တော်ကြိုးစုံနေတယ်လုံလုံခြုံခြုံနဲ့ပျော်ပျော်ရွှင်ရွှင်ဆုံခွင့်ရဖို့အချိန်နဲ့အားလုံးဖန်တီးထားတယ်ခင်ဗျားတို့ဝါးဝါးလေးနဲ့စားရမယ်အေးအေးဆေးဆေးနေရမယ်ဘသူအမိတ်မနာခံစရာမလိုပဲနဲ့ခင်ဗျားတို့ရွာမှုဥဆောင်ပြီးတော့တနေရာထဲမှာတိုက်တိုက်ဝင်းဝင်းလုံလုံခြုံခြုံနေခွင့်ရဖို့ကျွန်တော်စီစဉ်ပေးမယ်ကျွန်တော်အားမခံရနော်ဒေါ်လာရေးပြီးတဲ့အထိပေါ့ဒေါ်လာရေးပြီးသွားပြီးရင်တော့ပွေနေကိုပြန်ကိုမှုကိုခံကြရပေါ့ကျွန်တော်စောင့်နေတယ်ကျွန်တော်လေးလေးနက်နက်ပြောကြနေတာဖြစ်တယ်ရဲဘော်ရဲဘက်စိတ်နဲ့ချစ်ချင်းမြတ်တာကိုအခြေခံပြီးခင်ဗျားတို့ရဲ့အသက်ရှင်ခွင့်အတွက်ကူညီခွင့်ရဖို့လာရောက်ကြိုးစားနေတာဖြစ်တယ်နောက်ထပ်တနားကြီးပဲချိန်ကြံတော့တယ်တကားပြောချင်းရင် VC ခရနှစ်ချက်ငုတ်လိုက်ပါကျွန်တော်ရဲဘော်တွေခင်ဗျားတို့နားလေးမှာရှိနေတယ်ဆက်သွယ်ရမယ့်ဒီလမ်းတွေကိုပြောပြပါလိမ့်မယ်ဘုမူကြီးညာလင်းထက်ရေမြန်ဆုံးသုံးသပ်ဆုံးဖြတ်ပါစစ်ကောင်းဆောင်တယောက်ဆိုတာဟာကိုရဲဘော်တွေရဲ့အသက်ရှင်တန်ဖို့နဲ့တိုက်ပွဲနိုင်ဖို့ဆုံးဖြတ်နိုင်စွမ်းရှိရမှာဖြစ်တယ်ခုကျွန်တော်ပြောတဲ့ကံလန်းချက်ဟာခင်ဗျားတို့ကာကွယ်ခြင်းနဲ့ပြည်သူတွေခင်ဗျားတို့လုံခြုံအောင်ဆောက်ရှောက်ရမယ်ဆိုတဲ့နိုင်ငံတော်အတွက်အမှန်တရားတိုက်ပွဲတော်နိုင်စေမယ့်အကြောင်းအရာဖြစ်တယ်ခင်ဗျားတို့အသေးခံပြီးခုခံကာကွယ်မယ်ဆိုတာကမင်းအောင်လှိုင်ရဲ့ကိုကျိုးစည်းပွားတည်တံ့ဖို့အတွက်ဖြစ်နေတယ်အားကြောင့်ပြည်အောင်စုကြီးငြိမ်းချမ်းဖို့မတရားသဖြင့်အမိန့်ဒီခိုင်းစေနေတဲ့ဆရာနာရှင်စနစ်ချုပ်ငြိမ်းသွားရေးမှာခင်ဗျားတို့တွေလည်းပဲပါဝင်နိုင်ခွင့်ပါဝင်နိုင်စွမ်းရှိတယ်ဘလို့ပါဝင်နိုင်ခွင့်ပါဝင်နိုင်စွမ်းရှိတယ်လို့ဆိုရင်မတရားတဲ့အမိန့်တွေဥပဒေနဲ့မညီတဲ့လုပ်ရက်တွေကိုလုပ်နေတဲ့မင်းအောင်လှိုင်ရဲ့လုပ်ရက်တွေကိုခင်ဗျားတို့ပြက်ပြက်သားသားစဉ်းစားပြီးတော့ခုချိန်မှာရုံးထွက်ဖို့အချိန်သင့်ပြီစစကလည်းပြောပြီးပြီးဘုံမှုချုပ်6ရောက်အပါဝင်အင်အား4000ကျော်ဘက်ကဆလောက်ကိုင်းမှာကျွန်တော်တို့ဤသူဘက်ကိုကူပြောင်းလာခဲ့ပြီးပြီရခိုင်ပြည်မှာဆိုရင်လည်းအလားတူပဲပြွာမှုတွေကူးဆောင်ပြီးတော့လက်နက်တွေချကုန်ကြပြီ။ဂရင်းနီပြည်နယ်မှာဆိုရင်လည်းကိုယ်ဝင်လေးလေးပြောရရင်ဒီဒေသတစ်ခွင်လုံးမှာခင်ဗျားတို့စခန်းနဲ့ဟိုဘက်တန်လျင်အရှိချားစခန်းတစ်ခုကလွဲပြီးဘယ်စခန်းမှမရှိတော့ဘူးဖြစ်တယ်။ဒီကြောင်ရန်တစ်ခုတည်းတည်းပဲလိုက်ပြီးတော့ပြည်သူကိုရန်ပြုတ်နိုင်တယ်။မင်းညာဘုံချင်းချင်းကျဲတဲ့အချိန်မှာကျွန်တော်တို့အပြုံးမပြက်ကောင်းငင်ထက်ကိုကြည့်ခဲ့ကြတယ်။ဒီလိုဘလောက်ဖြည့်ဆည်းနိုင်မလဲ။ခင်ဗျားတို့ဘုံကျင်းနေတဲ့စွမ်းရည်ဟာအကန့်အသတ်ရှိတယ်။ပြန်တက်နိုင်တဲ့လေဆိုတာလဲအကန့်အသတ်ရှိတယ်။ဒီနေ့ပြန်တက်မနိုင်တော့တဲ့ဒီနေ့ဘုံကျင်းမကူနိုင်တော့တဲ့ဒီနေ့မကြခင်ရောက်လာတော့မှာဖြစ်တယ်။ဟုတ်တယ်။အဲကြောင့်လူလောကမှာအသက်ဆက်ရှင်တန်ခွင့်ရဖို့ဘုံမူကြီးညာလင်းထက်အမြန်ဆုံးအမှန်ဆုံးသုံးသပ်ဆုံးဖြတ်ပါ။နောက်ထပ်မိနစ်50ကျွန်တော်ထပ်ဆောင်နေပါမယ်ညံလင်းရမယ်ညံမှောင်နေလို့မရဘူးညံတိမ်နေလို့မရဘူးညံနေနေလို့မရဘူးရှင်းရှင်းပြောရင်ညံကန်းနေလို့မရဘူးအဲ့တော့ညံလင်းနေရိုးရိုးလင်းလာလားမဟုတ်ဘူးထက်ထက်မြက်မြက်လင်းရမယ်နာမည်လေးရဒီမတန်မအိပယ်ကြီးမြင့်ပါလေဘုံကြီးညံလင်းထဲအဲဒီမှာစစ်ခေါင်းဆောင်အဲ့ရအဖွဲ့ခေါင်းဆောင်နာမည်ဘုံညံလင်းထဲပေါ့နော်ဘုရားပြောရတယ်နော်ကောင်းကောင်းပြောပြအဲ့တော့အတိညံလင်းလက်တောက်ပထက်မြက်စွာနဲ့ညံဆုံးစဉ်းစားဖို့မိနစ်20ပဲကျန်ပါတော့လေအိုးမိနစ်20ပဲကျန်တော့လေအဲ့ဆိုတော့လင်းလက်လာခါနေနေပေါ့နော်နှစ်နာရီတွေ့ရအောင်မိနစ်20တော့တဲ့မှာကျွန်တော်နဲ့လာတွေ့ပြီးသုံးပြဆွေးနွေးအဖြေရှာလိုက်ရင်အကောင်းဆုံးဒီလန်ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေကျွန်တော်ကူညီပေးမယ်ကျွန်တော်တို့ရဲ့တခုတည်းသောရည်မှန်းချက်ကတော့
ကျွန်တော်တို့အားလုံးအသက်ရှင်ဖို့နဲ့ကျွန်တော်တို့ပြည်နယ်ကြီးလွတ်လပ်ဖို့ပဲဒါပဲကျွန်တော်တို့အသက်ရှင်ရမယ်ကျွန်တော်တို့ပြည်နယ်ကြီးလည်းလွတ်လပ်ရမယ်ဒါပေမဲ့ခင်ဗျားတို့ကအသက်ရှင်ပြီးတော့ကျွန်တော်တို့ရဲ့လွတ်လပ်ခွင့်ကိုတိုင်းဟင်းသားတွေရဲ့လွတ်လပ်ခွင့်ကိုလက်နက်နဲ့ဖိနှိပ်နိုင်ချင့်မဲ့အာဏာရှင်တွေခင်ဗျားတို့ကထမ်းဆောင်နေမယ်ဆိုရင်တော့ခင်ဗျားတို့ဟာပြည်သူရဲ့ရန်သူတိုင်းဟင်းသားတွေရဲ့ရန်သူခရနီပြည်နယ်ကြီးရဲ့ရန်သူဖြစ်သမခံရပြီးတော့အခုလိုပဲဝိုင်းပတ်ပိတ်ဆို့ချိန်မုံခံရမှာပဲဖြစ်တယ်အဲ့တော့ကိုညံလင်းချက်စဉ်းစားပါဒီနေ့20လောက်ကျွန်တော်ထပ်ဆောင်နေပါတယ်တဲ့လင်းရောက်လာပြီနော်အဲ့တော့သူတို့ဆွေးနွေးတာလက်မခံဘူးကောနော်လင်ရောက်လာဆိုတော့လက်ကြည့်ပါဦးပတ်တိုင်းပတ်တိုင်းပြပတ်တိုင်းဟိုမှာပရမစကားပြောနေရမှာတော့သူနေရာချိန်လိုက်ပါနော်အော်ပြည်သူပြည်သားတဲ့ပြည်သူရဲ့ဘန်ဒါတွေနဲ့ဝယ်ထားတဲ့လေရင်ပြန်ပြည်သူကိုပြန်လဲတိုက်ခိုက်ချိန်မုံဖို့လုပ်နေတဲ့လေတည်ရဲ့အနာရှင်တွေလုပ်ရတရားမှားတယ်ဆိုတာလဲတည်တည်ရဲ့နဲ့မိုင်မဲနေတဲ့လေတည်ရဲ့ဒီကောင်းကင်ဘုံမှာပြန်နိုင်လုံးခိုက်တော့ငင်းလုတိုင်းလာပေါ့ဒါဒါပေမဲ့ခိုင်တမ်းမိုးလို့ရေးပြမရောက်ပါတနာစရာမျက်နှာနဲ့တော့မျက်နှာချိုမသွေးမိဖို့တော့အခုမင်းပြန်နေတဲ့ဖေဗူအရီ10ရက်နေ့ရှာတော့ကောင်းကင်မှာပြန်တန်းနေတဲ့တိုက်လေမှုခုတည်းကတတိပေးထားလိုက်မယ်။မင်းဘာတွေပုံကျဲမလဲ။မင်းခုတပတ်ပြန်ဝဲတယ်။ငါတို့နေရာကိုကျဲမလား။ Okay ပြန်တက်လာပြီ။တတိသားဒီကခေါင်းဆိုင်ဆင်းလာပြီ။နေကြည့်လို့မယ်။ကျဲလက်ကနေမြင်တော့ကိုလည်းရှောင်ကျင်တော့ရမှာ။ပြန်တက်လာပြီပြန်တက်လာပြီဒီဘက်ပြန်ပြီ။နေရာဥရှေ့ကဲမေဘေကျမ်းလေလင်းနဲ့မွေးဘူးနော်ကျမ်းလေမိချူတယ်မေဘေကျမ်းလေမိချူတယ်မေဘေကျမ်းမေဘေကျမ်းလေမိချူတယ်အိုးအေးဘယ်လိုကျမ်းမလဲပါပြီဘုရားကျောင်းထိသွားပြီကျွန်တော်ပြောတဲ့အတိုင်းပဲဟောနင်းနီးလေးပဲနင်းလေးပဲဟိုမှာကျွန်တော်ဆောသောခံမန်းတဲ့အတိုင်းကျွန်တော်တို့ပြောခဲ့တဲ့နေရာကိုကျဲပါတယ်ထိကြပါပဲအလားလားလားဟောဟာကိုမီးပါကိုပြတ်သွားတော်နေရနော်ဟာဘိုးကြီးနေမျိုးစီတော်တော်တတိရှိတာပဲဒီလောက်ကတ်နေတာနော်အနေများလိုက်တာနော်ဟောမှာကျုံဘုံကျတာတိတ်မွေးလမ်းတလမ်းလေးပဲချရလေဩဒါအခုဒီတာတဲ့မှတ်တမ်းတစ်ခုရလိုက်တာပါပဲဖျားเจ้าကိုဥတီပြီးတော့ပြစ်ခတ်သွားတဲ့ live ပေါ့နော်ကျွန်တော်ရှိနေပါတယ်ကျွန်တော်ကိုစားလုပ်ပြောနေတာပုံစံခေါ်ရပါမယ်โอเคမျက်နှာပါပြပြီနော်မျက်နှာပါပြလိုက်ပြီဒီညနေမှတ်တက်ကြည့်နေတာကျွန်တော်တက်တည်ဖြစ်သွားပြီဖျားเจ้าကိုဒီနဲ့ဘုံကျဲသွားတယ်။အဲဆိုဟိုဘက်ထိသွားတယ်။ချမ်းပြူသွားတယ်။နောက်ဘက်ပြူသွားနော်ဟိုနောက်ဘက်မှာ။ကြေပြန်ပတ်လာပြန်ပြီ။ကုကုကြေပြ။ဒီလောက်နော်တိမင်းနဲ့လက်ကန်းလိုပဲပြောမှာနော်။ဟာဒီ။ငါတို့တွေ့ရလာတယ်။ကြေတက်တက်လာမင်းဒီလောက်။ကြေပါပြေးကြပါတော့။ဒီလိုနေရာမှာနော်အသက်တေခံပြီးတော့ပြောနေရတာ။လင်းဘောဆက်လက်မော်တာနဲ့ပြစ်သွားဘယ်ဟိုပွဲကအခဲပြစ်တာလားဒီဟိုဝေါ်ပြစ်သွားတာဝိုင်းရဲဒုံးနေရဲထပ်ပစ်သွားလိမ့်တယ်ကျွန်တော်နားလေးပဲ PC ပဲနော် PC ပဲနော်တောင်းတန်းလို့ဆိုတော့ပြားနေဒီကောင်လေးတော့မိုက်မဲတာမရှိဘူး
ထပ်ပတ်နေတယ်ပြေဦးမယ်ထင်တယ်ဆိုတော့အကဲကြီးကလည်းလမ်းကြည့်နေကြည့်နေမှာပေါ့မျိုးစင်မသိသေးဘူးဆိုတာသိတော့ပြန်ပတ်နေအောင်ထင်ပါညမြတ်တဲ့ခုခိုင်တရသချင်းလေးကိုပဲကျွန်တော်ကဆိုချင်တာပါငါဒီညတော်အကျင့်ကိုကျင့်ပြီးမှန်တရားနိုင်နေညတော်အကျင့်ကိုကျင့်ပြီးတော့မှန်တရားမှာနေတဲ့လူဟာတည်ခြင်းဆိုတာကိုလေတိတ်မထူးဆန်းတဲ့တွေ့ကြုံတစ်ခုဖြစ်ရင်ဆိုင်နိုင်မှာပါအခုဆိုကျွန်တော်နားပြစ်သွားတယ်ဘုံနေကျဲလာတယ်ဒီမှာဒီကိုတော့မှအခုကျဲပြီးကိုယ်ကူဒီဘက်ပြန်ပတ်နေသေးတယ်ရလာအောင်မပေါ့နော်ညတော့ကလည်းကျွန်တော်ပပလေးကိုဘုံလုံး40လောက်အနည်းဆုံး40လောက်ကျင်းတယ်ညလည်းပဲတော့ရင်ခုန်သလားကျွန်တော်စမ်းကြည့်မိတယ်အဲ့မခုန်သလိုပဲပေါ့ကျွန်တော်လာလို့ရပေါ့နော်တီမင်းနဲ့လက်တကန်ဘိုးရတာရင်မခုန်တာဒီကလူတွေကတော့နော်အမလိပ်ပြန်လွတ်မတက်ကြောက်နေရတယ်ဒီလောက်နီးကတ်တာလည်းနော်တောင်းတိုင်ရောတော့မလွယ်ဘူးလေနော်ဟာညမှာနေပြီးတော့ချိန်မီဒီလောကထွက်ခွာသွားနိုင်နေဆိုတဲ့အတီးလေးတော့ရှိတာပဲ။ရုပ်လေးရှောင်ကြပြီ။ရှောင်ကြပြီဆိုတာသူကပြင်မဲ့ရွေးသွားပြီးရင်သူကအဲ့နေရာကိုကျင်းနေကျဲတော့မှာဆိုတော့လေကျွန်တော်တို့ရှောင်ကြရတယ်။ထပ်ပြီးတော့ထပ်ကျဲလိမ့်မယ်ပြန်ပတ်လာပါမယ်။ကျွန်တော်တို့အခုရှိတဲ့နေရာကိုကျဲဖို့ပြေးကြပါလိမ့်မယ်။ဟုတ်ကဲ့။ချက်။ဘန်ဒီစတီတင်ထားလိုက်ပါလား။ဒီအောက်ချေရဲပေါ်လေတည်ရင်နော်လင်းကဘလို့လာဘလို့လာရင်ဘလို့ပြစ်ပြီးသွားရင်ဘလို့ရပြစ်မဲ့ချိန်နဲ့ဘယ်တော့ပြစ်မယ်ဆိုတာသူတို့လည်းခတ်မှန်းလို့ရတယ်ပေါ့နော်တော်တော်လေးသူတို့အတွေ့အကြုံရနိုင်တယ်ကဲဘူရတော့မပြေးသေးဘူးမကျွန်ဆိုတော့သူတို့ကအမေရိကန်နေလူမျိုးပို့စမာဘယ်လာတွေဝင်ဖမ်းသွားခြင်းကအတန်တိတ်ရဟန်းရင်ဆိုတာရှိတယ်ဒါမကြောက်ဘူးว่าเมียเอาเลยตึกโกตุนเนี่ยอตันติเรียนลูกเห็นล่ะนี้เปลี่ยนล่ะเราอตันจ้าเนี่ยล่ะเว้ยกูน้ายောက်ล่ะกูก้องบ่ยောက်ล่ะติเราอีซี่ช่องเลยอ่ะเราตุเจ๊ไหนมาเนี่ยหรอเราตุไปแล้วไตมีปันน่ะนี่ชูไหนมาเราดิปิปิเยเสตัดแฟ่ไหนมาอุตส่าห์เราเนี่ยมีดา200จ่อกว่ามาติเลยหนีหมดเลยยัวโกชิอัพแล้วเราเราวายน่ะอัพแล้ววายน่ะย่าทีเนี่ยไอ้กวยก็ชอบผิดไอ้กวยผิดเลยสรว่าตรุเตยอ่ะเฉ็ดๆเฉ็ดไปผิดไหนน่ะวะนั่นน่ะแกไม่ใช่หรอกไอ้ดาเมจเราอ่ะมาจอกตอนไลน์ตัดเนี่ยวินไม่ลงเลยไม่ติ้งเลยสิเราพวกเนี่ยตอนไลน์ตัดตาดูชื่อสิ่งอัตตกะไอ้ประเดมอกูอนักกะไถ่ตันเราวินแตวินลงเนี่ยเฉยมาเรียนชัดชิ้นขอไล่ลงเรียนอ่ะตู้หนูแล้วจำมาหมดอูพยากรณ์ทุกคนพี่ท่านเนี่ยกองก็ตรงๆฉายกูตอนไลน์นี่ประตาดิแต่เราไปปี้ซะมาสู้เราไม่ลงนะเราอ่ะบัวกงป่วยเปียพยาธาปนาสุดิออกกะทาปนาได้ดิพอအဲ့ဒီထဲမှာသူကြွတ်တယ်ပုံနဲ့ပြကြတာ။လာတော့ဆိုလေးနဲ့ပုံချင်းညလည်းချင်းဒီကျွန်တော်လာစီရင်လည်းချင်းညကျွန်တော်ရောက်မှပြသွားဝင်ရပါတယ်။ကဲတာမီပြင်းချင်းဒီမှနေနော်။ဟောဒီလိုကြီးလောက်ဘုံလုံးလေးစလောက်ညချင်းလာပြန်ပတ်နေတယ်လာပါနေဆိုတော့ကျွန်တော်တို့ညတော့အချင်းကိုကြည့်မှန်တရားမှနေတဲ့သူတွေတော်လိုင်းပက်တာတွေအားလုံးရဲ့အောင်ပွဲကျွန်တော်အားလုံးအတူတွေ့ရမယ်လို့ကျွန်တော်ယူကြည်စေ။ Okay, ဒီ video လောက်ပဲပေါ့နော်။ဒါက February 1ရက်နေ့က Sharoth scan ပါပေါ့နော်။ Sharoth မှာရှိတဲ့ scan တစ်ခုကိုတို့ဝိုင်းပြီးတော့ပေါ့နော်။ဒီစီယုံကြီးပြောတဲ့ video file ပေါ့နော်။ဘိုးကြီးနေမျိုးစင်လည်းပထမတစ်ခေါက်တော့ပြောထားခဲ့ပြီနော်။ဒီ video file တင်ပေးမယ်ဆိုပြီးမှပေါ့နော်။မတင်ပေးခဲ့ဘူး။အခုဒီ February 14ပေါ့နော်။ဒီနေ့မှပဲဒီ video တင်ပေးခဲ့တာဖြစ်တယ်ပေါ့နော်။အဲ့ဒါတကယ်ပဲတော့အရှင်ကုန်ဆက်တအားကောင်းတယ်ပေါ့နော်။သူရဲ့စီယုံကြီးပြည်တွေကြည့်လိုက်လေဆိုရင်နော်အဲ့လိုမျိုးသက်စွန့်ပြီးတော့ပြောရတဲ့ခါလေးပေါ့နော်။ဒါပေမဲ့လည်းနှစ်ခေါက်လုံးမှာတော့စိတ်မကောင်းဘူးပေါ့နော်။သူ့အညောင်းနဲ့ပြစ်လိုက်ဟိုလင်းနဲ့ဘုံချစ်လိုက်ပေါ့နော်။မအောင်ယူပြောအောင်ပေါ့နော်။အဲ့တော့လေဒီသူ့ဘက်ကကျွန်တော်တို့ဒီ online bet တွေကတော့တာဝန်ကျေသွားပြီပေါ့နော်။ဘာဆက်ဖြစ်မလဲဆိုတာတော့ကျွန်တော်ဆက်ပြီးကြည့်ကြတာပေါ့နော်။ဟုတ်ပြီဒီဗီဒီယိုတော့ဒီလောက်ပါပဲเนาะနောက်ထပ်ဘွေးနေမျိုးစဉ်ဗီဒီယိုတစ်ပိုင်းရှိပါသေးတယ်เนาะအဲ့ဒါကိုကျွန်တော်နောက်မှပြန်ပြီးတော့တင်ပြပေါ့မယ်เนาะအားလုံးပဲ Sony ကြည့်ပြီးလာကျေးဇူးတင်ပါတယ်เนาะကျွန်တော်နောက်ဗီဒီယိုကြောင့်ပြန်တွေ့အောင်เนาะအားလုံးပဲ God bless you